โอเคကျွန်တော်တို့အစီအစဉ်လေးမစတင်ခင်ပါပဲကျွန်တော်ရဲ့ channel ကအသစ်ဖြစ်တာကြောင့်မိတ်ဆွေအနေနဲ့ကျွန်တော်ရဲ့ channel ကိုကတမအူဆုံးဝင်ရောက်ကြည့်ရှုရတဲ့သူဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့subscribe လေးနဲ့ဘဲလေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဗျာနောက်ထပ်လည်းဒီလိုစိတ်ဝင်စားစရာဗီဒီယိုတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ဘဲလေးကိုတီးထားဖို့လည်းတောင်းဆိုချင်ပါတယ်စိတ်ဝင်စားစရာတွေပြည့်နေနေတဲ့တီမိုဝါနာရဲ့အပြောင်းအရွှေ့ ဂျာမနီနဲ့လိုက်စစ်တိုက်စစ်ကစားသမားတီမိုဝါနာကိုစိတ်ဝင်စားနေတဲ့အသင်းတွေရှိနေပါတယ်အဲ့ဒီတဲကမှဘိုင်ယန်ရီယယ်မက်ထရစ်နဲ့ချယ်စီတို့ကအဓိကလူချင်းနေကြတာပါတီမိုဝါနာကဒီယာစီဘွန်ဒက်စလီဂါမှာဆက်ရှိဂိုးတီးသွင်းယူထားပြီးယူရိုပရဲ့ခြေစွမ်းအပြဆုံးကစားသမားလည်းဖြစ်ပါတယ်ရီယယ်မက်ထရစ်အသင်းကတော့အရွယ်ရလာပြီဖြစ်တဲ့တိုက်စစ်မှုဗန်စီမားရဲ့နေရာကိုအစားထိုးဖို့ရည်ရွယ
ောင့်ကြည့်နေတာဖြစ်ပါတယ်။ဒီမူဝါနာဟာ2019-2020 ရာသီမှာ25ဝဲကစားပြီး23ဂိုးသွင်းယူက10ဂိုးဖန်တီးပေးထားတာလည်းဖြစ်ပါတယ်။ချယ်ဆီဟာအပြောင်းအရွှေ့ရာသီပြိပင်ခံရပြီးတဲ့နောက်တိုက်စစ်မှုတဦးကိုခေါ်ယူအားဖြည့်ဖို့ကြိုးစားနေတာဖြစ်ပြီးဝါနာကိုခေါ်ယူဖို့စိတ်အားထက်သန်နေတာလည်းဖြစ်ပါတယ်။ဘယ်လိုပဲဖြစ်နေပါစေရီယယ်မက်ထရစ်အသင်းဟာပေါင်68တန်းနဲ့ကံလန်းထားပြီးဖြစ်တာကြောင့်အသက်23နှစ်အရွယ်တိုက်စစ်မှုကိုအရခေါ်ယူဖို့ကြိုးစားထားလာတဲ့ဖြစ်ပါတယ်။ရီယယ်အသင်းဟာဂျာမနီကစားသမားတွေအောင်မြင်ခဲ့တဲ့နေရာပြောရမှာဖြစ်ပြီးဦးစီးခီရီရာတို့လိုအောင်မြင်မှုတွေရရှိခဲ့ရုံမကလက်နှစ်လက်ရှိတိုနီကရူးစ်ကပါအောင်မြင်မှုဆုပလာတွေရရှိနေတာဖြစ်လို့ဒီအချက်ကဝါနာကိုရီယယ်ကိုပြောင်းဖို့ဖြစ်လာစေနိုင်မလားဆိုတာကတော့စောင့်ကြည့်ရမှာလည်းဖြစ်ပါတယ်။လက်ရှိအသင်းဟာသူရဲ့တိုက်စစ်မှုဝါနာကိုဇန်နဝါရီလမှာလက်မလွတ်ချင်ပဲဖြစ်နေပြီးဘွန်ဒက်စလီဂါဖလားရဖို့ဒီယာဒီရဲ့ပြစ်မှတ်ဖြစ်တာကြောင့်အရေးပါတဲ့ဒီတိုက်စစ်မှုကိုလက်မလွတ်ချင်တာလည်းဖြစ်ပါတယ်။တိုက်စစ်မှုနေရာမှာနီနီမြင်မြင်နဲ့အဆုံးအသက်ကောင်းမွန်တဲ့တီမိုဝါနာကိုခြေစည်းကအဓိကလူကြီးနေတာဖြစ်ပြီးတိုက်စစ်မှုတဦးတည်းရုန်းကန်နေရပြီးရောဘက်ရှူဝါရီယာထင်တယ်လို့အလုံးမဖြစ်တာကြောင့်လေအိဗရာဟန်နဲ့တွေ့ကစားဖို့တီမူဝါနာကိုရရှိချင်နေတာလည်းဖြစ်ပါတယ်။